QFN ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒူတာဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း90တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အနေနဲ့ပြောလာခဲ့တယ်ကိုဘဝကအကြောင်းကိုပြောတာပါအဲမိမိတို့နဲ့တင့်တော်ရာလေးတွေယူကြပေါ့မယူလဲဘာမှမဖြစ်ပါဘူးတဘောမကြလဲပြောလို့ရတယ်တဘောကြလဲပြောလို့ရအဲတချို့လဲစိတ်ဝင်တစားနဲ့နားထောင်ရတာရှိတယ်တချို့ကြတော့လဲအဲဒါလေးတွေရှိမှန်းတော့မသိတဲ့လူတွေလည်းရှိတယ်လူဆိုတာကဘယ်အရာကိုမဆိုတဘောကြခြင်းနဲ့လူကကြမှာပဲမကြခြင်းနဲ့လူကမကြဘူးဒါသူ့အခွင့်အရေးလို့ပြောလို့ရမှာပေါ့သူ့ကိုယ်ပိုင်သူ့စိတ်ဓာတ်သူနဲ့ပဲဆိုင်တာဟုတ်အဲတခုတော့ရှိတာပေါ့ဘုံမုန်းတို့ကအညာသာဆိုတော့ငယ်တုန်းကအကြောင်းတွေကအညာအကြောင်းတွေများတော့အညာမှာနေခဲ့ဘူးတဲ့သူတွေကနားလည်ပြီးမယ်တချို့စကလုံးအသုံးအနှုန်းပတ်ဝန်းကျင်အတိုင်းဝိုင်းဖြစ်ပုံပြက်ပုံတွေကြတော့အောက်ရက်ဒီသားတို့တောင်ပေါ်ဒီသားတို့နဲ့တော့ဘေးတူမှာအဲဒီလိုမျိုးကြောင့်လဲသဘောကျတာမကြတာရှိတယ်အတူတူကြတော့လေကိုယ်အသက်အရွယ်နဲ့မကိုက်လို့လေသဘောမကျတာကြတာရှိတယ်အမျိုးမျိုးပေါ့လေဒါဒီလိုပဲရှိလို့ရတာပေါ့ဟုတ်တယ်ကိုယ်စိတ်တက်ပေါ်မူတည်ပြီးတော့ဒါကိုကြိုက်တာမကြိုက်တာရှိတယ်ဒီစကားကိုကြိုက်တာမကြိုက်တာရှိတယ်ကိုယ်ပတ်ဝန်းကျင်အတွေ့အကြုံပေါ်မူတည်ပြီးတော့ဒီစကားကိုဒါကိုကြိုက်တာမကြိုက်တာရှိကြတာဒါလည်းရှိခွင့်ရှိတာပဲအသက်အရွယ်ချင်းကွာရင်လေဘယ်လို့မှနားမလည်နိုင်နေရဒေသချင်းကွာရင်လည်းနားမလည်နိုင်ပတ်ဝန်းကျင်ချင်းကွာရင်လည်းနားမလည်နိုင်ဘုံမလို့ဒီရက်ထဲမှာကြားရတယ်ဒီခေတ်ထဲမှာကြားရတယ်ပြောရမှာပေါ့ကိုတော်အသက်54ဖြစ်နေပြီဆိုရင်အဖိုးကြီးလေးဖြစ်နေပြီပေါ့ဒါပေမဲ့3တန်4တန်5တန်6တန်9တန်7တန်9တန်10တန်တရားစခန်းနေဖွင့်ကလေးတွေနဲ့ထိတွေ့နေအမြဲဆိုတော့ကလေးတွေအကြောင်းလည်းသိနေဟိုဒီစင်မှာចောင်းပိရဲ့မျိုးစုဖွင့်ပြတာပါအခုဒီရဲ့မျိုးကြတော့ចောင်းပိရဲ့ကလေးတွေတရားစခန်းဖွင့်ဆိုပြီးမြင်မဖွင့်ပြနိုင်တော့ဘာလို့နေရတအားပူတာနေရတအားပူအဲဒါပေမဲ့ဒီစင်မှာတုန်းက10တန်းဖြည့်မဲ့သားရီသမီးတွေကသူတို့တက်ခွင့်မရှိသူတို့ဖွင့်မပြီးဖွင့်မပြီးတော့ဒီ10တန်းဖြည့်ပြီးတဲ့နှွေချိန်တော့သူတို့10တန်းတွေကိုတတ်တတ်ဖွင့်ပြအောင်ပါပါဘုံမလို့ဒီ9တန်း8တန်း9တန်းလောက်ရောက်လာငါတို့ချက်တန်းနေပါပါပါတယ်ဒီသားသမီးတွေရဲ့ဒီအရွယ်လေးတွေရဲ့အမြင်ဟာလူကြီးတွေကခင်တော့ကြတယ်တချို့သားတွေသမီးတွေဆိုဘယ်လောက်ထိများပြောကြတော့ဆိုဖုံးဖုံးရဲ့အဖွားကလည်းပေါ့စီပေါ့စီနဲ့အမြဲပြောတယ်အမေကလည်းနန်းကြီးအောင်ပြောတယ်အင်းကလူကြီးတွေနဲ့သမီးမနေချင်းပါဘူးအင်းကလူကြီးတွေနဲ့သားမနေချင်းပါဘူးဖုံးဖုံးလို့လည်းမဟုတ်ဘူးအဘဖြစ်လို့တော့သူတို့တွေကိုယ်တိုင်ကိုယ်ကသူတို့ခံစားချက်တွေပြောကြတယ်အဖေါ်လည်းတစ်ခါလာလဲတပြားဟောင်းအမေကလည်းတစ်ခါလာလဲတပြားဟောင်းသူတို့ကတပြားဟောင်းမဟုတ်ဘူးဗာလေဖုံမုံတို့ကသာတပြားဟောင်းလို့အသုံးသုံးတာသူတို့ကကြတော့ဒိတ်အောက်တဲ့စကားလေးနဲ့လာပြောနေတာရှီတုံးကအကြောင်းလေးနဲ့လာဆုံးမနေတာသမီးတို့ခင်နဲ့ဘာမှမဆိုင်ဘူးတတို့ခင်နဲ့ဘာမှမဆိုင်မင်းနဲ့ပြောကြတယ်ဖုံမုံကတော့ပြုံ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 ပဲနေလိုက်ပါတယ်ဘာကိုကကလေးတွေကိုချစ်တာကလေးတွေကိုချစ်တယ်ဆိုတာတည်းနားလည်ပြီးတာဒီရွေးကတိမှမတည်သေးပဲလေဒီစကလုံးနဲ့သုံးရင်ဒီအရွယ်ကြိုက်ပြီမဒီအရွယ်မကြိုက်ဒီအရွယ်ကသဘောကျပြီမဒီအရွယ်ကသဘောမကျဘူးဒီအယက်ဒီသားကသဘောကျပြီမဒီအယက်ဒီသားကသဘောမကျဘူးဒီအယက်ဒီသားကကြိုက်ပြီမဒီအယက်ဒီသားမကြိုက်ဒီလိုဖြစ်တတ်တာလည်းကိုသိအဲသူတို့လေးတွေအဲ့လိုပြောတော့ဖုံမှုစိတ်ထဲမှာဘာပေါ်လာတော့ဆိုတော့1950ကျော်လောက်ကမုတ်ထင်းနေ94လောက်နဲ့တူပါတယ်အဖိုးဖွားတွေပြောတယ်သူတို့လေတန်သူတို့ဟန်နေသူတို့ပြောမှာအဖေမိတွေပြောတယ်သူတို့လေတန်သူတို့ဟန်နေပြောမှာဖုံမုံတော်ပြောမိပါသေးတယ်ဖုံမုံတို့အဖေတို့ခက်ကဝင်းဦးခက်ဝင်းဦးခက်တော့မဟုတ်ပါဘူးဝင်းဦးနာမည်ကြီးတဲ့အချိန်ဝင်းဦးကိုဖုံမုံတို့ကသဘောကျတဲ့အချိန်အဖေကဘုသူ့သဘောကျတော့ဆိုဘိုးအောင်တင်းခင်မောင်ရင်ဦးသဘောကျအာဝင်းဦးကောင်းတယ်ပြောဖို့ဆိုမှဘာလဲပခုလှုပ်လှုပ်နဲ့မိမရှာလို့ဟောအဖေကအဲ့လိုပြောတာ
ဘယ်ဘူအောင်တင်နဲ့ခင်မောင်ရင်လို့ဘယ်မိမာတော့ဒါနဲ့ဖုံမွတ်သွားကြည့်တယ်ဘူအောင်တင်ဇာကငွေတော့သွားကြည့်မိပါဘာမှန်းလဲမသိဘူးဘလို့ကြီးမှသူလှုပ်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 ဟိုဟိုအဲ့လိုပေါ့လေဒါအဖေနဲ့သားနဲ့အသက်အစိတ်တော့ကွာသွားရင်ဟိုအမြင်ချင်းကွာသွားပြီအကြိုက်ချင်းကွာဟိုခင်မောင်ရင်ပြီးတော့ဝင်းဦးဝင်းဦးပြီးတော့ရန်အောင်တချို့ကြတယ်ရန်အောင်မှရန်အောင်ပဲဝင်းဦးကြတော့မကြိုက်ကြပြန်ဘူးဒုက္ခနဲ့အော်ရန်အောင်ပြီးတော့နောက်ဆိုင်ဆိုင်လိုဘာလို့ပေါ်လာပြန်ဆိုတော့ဟိုဒုက္ခနဲ့သူတော့အခုတော့ဘဒုက္ခဆိုတာရှိမှာပေါ့လေသူဟာသူဒါတော့ဖုံမုံနုနဲ့မနီးစက်တဲ့အတိုင်းဝိုင်းဟိုအရင်တော့ဆိုဆိုင်ဆိုင်ရုပ်ရှင်လေးရိုက်တယ်ဟုတ်တယ်နော်တချင်းလေးဆိုဆိုင်ဆိုင်မှာဆိုင်ဆိုင်အဲ့တော့ဖုံမုံအောင်ပြောပြသေးတယ်အေးသားတို့သမီးတို့ခက်နဲ့အဖိုးအဖွားတွေခက်နဲ့မတူဘိုးတွေဘွားတွေတုန်းကကြတော့ခင်မောင်ရင်ခက်အဖိုးတွေအဖွားတွေကြတော့ဝင်းဦးခက်အဖေတွေအမေတွေကြတော့ရန်အောင်ခဲ့။သားတို့သမီးတို့ကြတော့ဆိုင်ဆိုင်ခဲ့။မတူဘူးလေ။ဟိုဝင်းဦးကပြောရင်တော့ဝင်းဦးတန်လေးနဲ့အဲတော်ပါကြီးဖုံဖုံလုံမပြတော့ပါ။ဝင်းဦးတန်လို့ပြောလိုက်တာနဲ့ဖုံဖုံတို့အရွယ်တွေကဝင်းဦးကိုတီးပြီးသားဝင်းဦးတန်နဲ့ဟန်နဲ့တီးပြီးသားတချင်းဆိုတာပေါ့။ခင်မောင်ရင်ပြောပုံနဲ့ဝင်းဦးပြောပုံနဲ့ဘယ်တူမှာလို့ဝင်းဦးပြောပုံနဲ့ရန်အောင်ပြောပုံနဲ့ဘယ်တူမှာ။ရန်အောင်ပြောပုံနဲ့ဆိုင်ဆိုင်ပြောပုံနဲ့ဘယ်တူမှာ။အဲ့အရာဒီမိဘတွေကနားမလဲရှာတော့လေမိဘနဲ့သားသမီးအလန်းကွာသွားအဖိုးတွေအဖွားတွေကနားမလဲတော့လေအလန်းကွာသွားဖုံမွတ်ပြောပြတယ်ဒီသားတွေဒီသမီးတွေဝတ်စားတာပဲတူတော့မှာဆိုတော့ဝင်းဦးတို့ဆိုလေဒီဘုကေကြီးကနိုင်ငံခြားအတူခိုးတာပဲပရက်စလီနားပါလေမသိပါဘူးဖုံမွတ်တော့အဲ့ဒါတွေငွေကလေးသိက္ခာသနာမပါဘူးအခုခေတ်ကဆိုင်ဆိုင်တို့လေသူနိုင်ငံခြားအပုံတွေပဲလေဒါကတကဘာလုံးကဒီလိုပဲဖြစ်နေကြတယ်အဲ့ဒါတချို့မိဘတွေကဖုံသားတွေသမီးတွေကဘယ်လိုဒီမှန်းလဲမသိဘူးဆိုးတယ်အာသားတွေသမီးတွေဆိုးတယ်ဆိုတာမရှိပါဘူးအာဆိုးတယ်ပြောတာဆိုတာဟိုကတစ်မျိုးဝတ္တန်စာရဟိုကတစ်မျိုးဟဲ့ဘာဖြစ်ဝတ္တန်စာရဟိုကဘောင်းမိရှင်နေဗျာဟုတ်တယ်ဖုံတို့ငယ်တော့ဘောင်းမိရှင်ဝတ်ရင်ကိုခွေးလိုက်ဆွဲတဲ့ခေတ်ကိုဘောင်းမိဖင်ကြဆိုရင်တော့ပိုဆိုးပြီလीခုခေတ်ကြတော့ဟိုချက်ယုံနေကောင်တိုးကုန်ပြီလားမသိပါဘူးဖုံးမပြောပြတယ်မဟုတ်ဘူးစဉ်းစားအဲ့ဒါတွေနဲ့အပြစ်မမြင်နဲ့တာသမီးတွေကိုဘာဘောင်းမရှိတာအဲ့လိုဆိုရင်ဒိုလဲပဲတောင်ရှိပစိုးခစ်ကနေပြောင်းပြောင်းလာရတာအတောင်20ကနေ18တောင်18တောင်ကနေ12တောင်12တောင်ကနေနောက်ဆုံး4တောင်ဖြစ်လာတာ4တောင်လုံကြီးကနေအခုကျင်းတောင်သွားပြီအဲ့လိုပြောင်းပြောင်းလာပြောင်းပြောင်းလာတာနားလည်ပြီးပါဆိုလို့မရကြဘူးတမင်းစဉ်းစားကြည့်အရင်တုန်းကဟာမျိုးပဲနေရမယ်ဆိုရင်တောင်ရှိပစိုးကြီးနဲ့ကြောင်းတက်ဘလို့တက်ထိုင်မသိင်းကြီးနဲ့ဆိုင်ကယ်စီးဘလို့စီးမလို့ဂျိတ်ထမိန်ကြီးနဲ့ကိုင်ကျောင်းတက်ဘာစကားတက်တော့ဘလို့လို့အဲ့ဒါလေးတွေနားလဲပေးပါဆိုတချို့ကြတော့လက်မခံဘူးဖုံဖုံပြောတာဒီဆရာတော်ကကလေးတွေချစ်တာကလေးတွေကိုမြောက်ပေးတာလေမြောက်ပေးတာမှမဟုတ်ပဲထားပါအဝတ်စားကလည်းပဲဒုက္ခဒုက္ခနဲ့ပြောင်းလာမှာယဉ်ကျေးမှုတော့ရှိရမယ်အမြင်တော်အောင်တော့ရှိရမယ်မိဘမောင်ဘဝပတ်ဝန်းကျင်ကအရှက်မရအောင်တော့ရှိရမှာပေါ့ဒါလေးတွေပြောပြဖုံဖုံပြောရင်တော့နားလဲပါလေကလေးတွေအာပြောတာဆိုတာလေဖေဟာတဲ့မလိမ္မာဘူးမယဉ်ကျေးဘူးဘလို့ကြီးမှလည်းမသိဘူးအဲ့ဒါနဲ့ဖုံဖုံပြောပြတယ်ကလေးတွေကိုသိင်ပြီးတယ်သားတို့သမီးတို့အိမ်ကြတော့တရားစကားလာရင်သိင်ပြီးတယ်အဖိုးဖွားအဖေအမေတွေကစကားပြောတာသားတို့သမီးတို့မယဉ်ကျေးဘူးပြောတယ်အဲ့တော့အိမ်ကြတော့ယဉ်ကျေးအောင်ပြောကြအဲအဲ့ရထားလာလို့အမေကဈေးဝယ်သွားတယ်အဖေပဲရှိတယ်ဆိုရင်အဖေစီသွားလက်အုပ်လေးချီဖာခမီးတော်ဖေဟာသားတို့သမီးတို့နိုးလာပါပြီမင်းစားအဟာရသုံးဆောင်မှုရအတွက်ဗာလိများစီစဉ်ထားတော်မူပါသလဲဖေဟာမေမေဖေဟာဘယ်များကြွမြန်းတော်မူပါသလဲဖေဟာအဲ့လိုမေးခဲအဲ့ဒီကြတော့လေအဖေတွေကရွဲ့တဲ့အမေတွေကရွဲ့တဲ့အဖေကယုံသွားပြီးအမေကဈေးကပြန်လာပြီအိုးဈေးဆွဲချင်းတောင်းလေးကြိုပြီးတော့လက်အုပ်လေးချီမေမေဖေဟာဖခင်မီတော်ကိုလည်းမမြင်တော်မူပါလားဖေဟာမေမေဖေဟာနဲ့ရောဖခင်မီတော်ရဲ့တက်မြတ်တင်းမြတ်ပါရဲ့လားဖေဟာဆိုခေါင်းတော်ခောက်ခံအောင်ဒီဘယ်ဟာကိုယဉ်ကျေးမှုလဲဘာလို့အသက်အရွယ်ကြီးတာတွေပြောတာကိုငယ်တဲ့သူတွေကမကြိုက်ကြတာလဲအရွယ်กว่าလို့လားပြောဆိုกว่าလို့လားအသုံးနှုံးกว่าလို့လားဟုတ်တယ်လေရှင်းတော့ကတော့မေမေဖုရားအဖခမီးတော်ဖုရားနောက်ကြတော့ဖေဖေကြီးမေမေကြီးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါခမရခုကြတော့ဖုံးဆက်လေအဖေကခရီးသွားနေနေအမေကခရီးသွားနေနေကတန်တမီးကစာမွေးဖြေတော့မယ်ဖုံးဆက်ပြီအဖေဆံမွေးနေပြီမြန်မြန်လို့ပို့ပို့လေးပို့လိုက်အောင်ဟောပြောတာကသူခေတ်ကဆိုင်းဆိုင်တို့ခေတ်ဒါပဲအတန်ကြာ used to ဖြစ်နေတော့ဒီလိုပဲပြောမှာပေါ့
ဒါကိုဘုံဘုံတို့အပြည့်ရလို့မမြင်ဘူး။ဒါမြင်အရှင်ဘုရားပြောတော့မိဘတွေဆုံးမရင်ဒိတ်အောက်တာကိုအဲ့လိုမျိုးပြောမှလားဆိုအဲ့လိုလည်းမဟုတ်ဘူး။အပြောအဆိုအတုံးအနှုံးကွာခြားတာတကယ်တော့ဆုံးမတာကတော့မိဘတိုင်းဆုံးမခဲ့တာဘုရားလက်ထက်ကဆုံးမလဲဒါပဲဘိုးတွေဘွားတွေလက်ထက်ဆုံးမလဲဒါအဖိုးအဖွားဆုံးမလဲဒါပဲအဖေမေဆုံးမလဲဒါအခုခေတ်သားတွေသမီးတွေသူတို့သားသမီးမြင်းမြစ်ရလဲဒီလိုဆုံးမဆုံးမတဲ့ယဉ်ကျေးမှုကတော့ဆုံးမရမှာပဲမြန်မာနိုင်ငံရဲ့ယဉ်ကျေးမှုကလူကြီးသူမတပည့်သားမျိုးကိုဆုံးမတာဒါယဉ်ကျေးမှုအစစ်ပဲဆုံးမပုံတော့ကွာတော့အပြောဆိုတင့်တော်တာကတင့်တော်တဲ့စကလုံးနဲ့နားဝင်အောင်ဆုံးမတာတစ်ပိုင်းဒီဆုံးမတာကိုလက်ခံရတာကတစ်ပိုင်းမိဘတွေကလည်းသားသမီးတွေနားဝင်မဲ့စကလုံးနဲ့ဆုံးမပါသားသမီးတွေမြန်မြန်ပြောတာကြိုက်နင်တို့တွေမြန်မြန်လို့ဘာလုပ်တယ်ညာလုပ်တယ်ဆိုတော့အဲ့လိုမျိုးတော့ဆုံးမမှာကိုပုံစံနဲ့ကိုအေးအေးဆေးဆေးဆုံးမအသက်ရွယ်ကြီးပြီကိုခက်ကအတိုင်းကိုဆုံးမသားသမီးတွေကလည်းမိဘတွေဆုံးမတာကိုနားလည်ပြီးဆိုင်းဆိုင်အတန်ဆိုင်းဆိုင်ခက်လူမျိုးရောက်နေတဲ့ကိုကရန်အောင်ခက်ဝင်းဦးခက်ကလူတွေမျိုးကိုနားမထောင်ကြည့်လို့မရအောင်သူတို့ဒီအတန်နဲ့ပဲနေကြရတာဟုတ်အတန်အရေးမကြီးဘူးအဆန်းကအရေးကြီးတာဆုံးမပြီးကြရမှာဖုံဖုံတို့လည်းဆုံးမတာပါပဲဒါပေမဲ့ဖုံဖုံတို့ကအတန်ပြောင်းပြီးဆုံးမတယ်ဟန်ပြောင်းပြီးဆုံးမပြီးတာလေးတွေတော့ရှိတာပေါ့အဖိုးဘွားမိဘတွေကဟန်ပြောင်းအတန်ပြောင်းပြီးမဆုံးမနိုင်ရင်တောင်သားသမီးတွေကနားလည်ပြီဒါပေမဲ့ဆုံးမတာကတော့နော်ဘယ်ဆုံးမဖြစ်ဖြစ်တန်ဖိုးကြီးတယ်အေးဆိုတော့ဖုံဖုံပြောခဲ့တယ်80နှစ်83 84လောက်ကเออไอ้หลุပြောလို့မဟုတ်ဘူးကွယ်80ခုနှစ်တော့ပန်ဝန်းကျင်တော့ကွယ်ဖုံးဖုံးမှာ5တန်း6တန်းရှိနေတယ်ဟုတ်တယ်တပ္ပပပတအဂရဏံကုသလသုဘတံပရံသစိတ်တပရိယောဓံပနံဣတံဗုဒ္ဓနာသာသနာမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားအဲ့ဒါဘုရားရှင်နိုင်ဆုံးပါစကလုံးဟန်ပန်ကလေးကိုအတန်ပြောင်းမိမယ်လူကြီးကိုဟန်ပြောင်းမိမယ်အတန်ဒီဟန်ဒီပြောင်းဆုံးမပြီမယ်လို့ဆုံးမချက်အချုပ်ကတော့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဒါဖျားတိုင်းဆုံးမအခုဂေါတမဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးတင်မကောင်းရှီရှီပွင့်တော်မူတဲ့ဖျားတိုင်းဆုံးမလားဆုံးမတဲ့အဓိပ္ပာယ်ကတော့တူတူအဲဖုံမုံတို့1990ဝန်းကျင်လောက်ကဒါရုတော့မမီလောက်ဘူးမမီလို့တော့မမီလောက်ဘူးနဲ့တူတယ်စန္ဒပီ5ချက်ဖြစ်တယ်စန္ဒပီ65ပြစန္ဒပီ2ချက်စန္ဒပီ2ချက်ခွဲရ5ချက်ဖြစ်သွားတော့အိုးတနိုင်ငံလုံးယိုးယိုးဖြစ်တယ်ဖုံမုံတို့အဲ့ဒီ6တန်းလောက်9တန်းလောက်ပါမိဖို့ကြောင့်ဝင်နေမိဖို့ကြောင့်ဝင်နေထမင်းချက်တက်ဟင်းတော့တိတ်မချက်တက်တယ်ချက်တော့ချက်ပြီပေါ့အမေကူလို့ဖုံဖုံမနဲ့ဆိုထမင်းထားချက်တယ်မနဲ့စားအတွက်ညနေဆောင်ကြောင်းပြန်လာရင်ထမင်းချက်တယ်ညစားအတွက်ထမင်းချက်တာလည်းဝါသနာပါလို့ပေါ့ငကူဝဲမှာစီးပွားရေးအဆင်မပြေလို့ချက်တရတဲ့ထဲစံတပီ5ချက်လည်းဖြစ်သွားဖုံးမလို့ဆံပြုတ်တော့ခဲ့ရတာဝသားတပိတ္တရှစ်ကြက်ဟာရှစ်ကြက်တော့မရှိဘူး6ကြက်လောက်ရှိတာအမေရအပူတော်ပေါ်သည်အဲ့ဒါနဲ့အသားပြုတ်ဆံပြုတ်တော့ခဲ့အသားတွေအများကြီးနေဆံတပီ5ကြက်ဆိုတာတော်တော်ဆံရှားသွားတယ်ဒါပေမဲ့ဖုံးမလို့မှဆံတော့ရှိပါတယ်အဲ့ဒါနောင်ရီအတွက်ကြိုးပြီးတော့မိဘတွေကဆံပြုတ်နေမြတော့ညနေစာဆိုရင်ဆံပြုတ်ပဲဒါပေမဲ့အသားတွေနဲ့ဗိုက်ပြေးပါတယ်မနေ့ဆိုရင်တော့ထမင်းစားအဲ့လိုနေရတဲ့ခေကြုံသေးတယ်ဆံကရောင်းတဲ့သူကမရှိတော့ရောင်းရင်ဈေးကတက်တက်ကုန်မှတ်မိသေးဖုံဖုံဆံ6ပြီတော့ရှိတယ်ဆံတော်တော်ရှားလာလို့ဈေးကြီးတဲ့အခါမှာအမေရော့ပါခင်ဗျာဆိုဆံ6ပြီတော့အမေကိုထုတ်ပေးဘူးဘယ်တည်းကထုတ်ပေးတာတုန်းဆိုတော့ဂျုံထဲတဲ့ဟိုပိတ်အိတ်ကလေးတွေရှိတယ်ရှေ့တုန်းကအဝတ်အိတ်အဲ့ထဲရနေပြီအဲ့ဒီအိမ်ယူပြီးဖုံဖုံ6ပြီတော့မပြေပါဘူးအဲ့ဒါထုတ်ပေးတယ်ဟာအမေဝန်းတာလိုက်တာဘာလို့ဝန်းတာတော့ဆန်ရှားနေတဲ့အချိန်ဝေဖို့မလွယ်တဲ့အချိန်မှာဆန်6ပြီရတာဆိုတော့တော်တော်ဝန်းတာပေါ့ကောင်ဖုံဖုံအဲ့ဒါဘယ်ရရတာလဲမင်းဆရာရှိတယ်ဖုံဖုံထမင်းချက်တိုင်းထမင်းချက်တိုင်းရှိတော့လူစီဘူး6လုံး9လုံးချက်တယ်အဲ့တော့ဆို6လုံးလုံးချက်တာလူစီဘူး6လုံးချက်တိုင်းချက်တိုင်းတဆုပ်တဆုပ်တင်းတင်းထားတာအမေမသိဘူးအဖေမသိဘူးဘယ်သူမှမသိအမေရဲ့အမေကြီးအဖွားတင်ပေးတာအေးအရေးကြောင်ရှိအသုံးချလို့ရတယ်ငါမြည်တနေ့တနေ့ဆန်တဆုပ်လောက်ဖဲဖဲတာဆုံးမခဲ့တာဖုံဖုံလက်တွေ့အသုံးချတာ
အမေကြီးအမေကြီးဟန်နဲ့ဆုံးမှမှာပဲအဖွားဘူးအမေအမေဟန်နဲ့ဆုံးမှမှာပဲအဘွားအဘွားဟန်နဲ့ဆုံးမှာပါဒါပေမဲ့ဟန်ပန်နေတာမတူလို့ကိုမကြိုက်ရင်နေရမယ်ကိုနားမလည်ရင်လည်းနေရမယ်တကယ်ဆုံးမှတာဘလောက်ကျေစုများဘလောက်အကျိုးရှိဖုံဖုံအဲ့ဒါမျိုးတိလောက်ခဲ့ဘူးတယ်အဖိုးအဖွားတွေအဘိုးအဖွားတွေအဖိုးအဖွားတွေအမေအဖေတွေကိုလေးစားတာတို့ဘိုးဘွားအမွေစစ်မှုချစ်မြတ်နိုးပြီအဘိုးဘွားရဲ့အမွေစစ်ကအဆုံးမပဲဖမုန်းတို့မြန်မာနိုင်ငံမှာလူကြီးသူမရဲ့အဆုံးမဟာဖမုန်းအတွက်ကတော့အမွေစစ်ပဲဒီအဆုံးမကောင်းလို့မြန်မာနိုင်ငံကြီးဒီလိုရှိနေတာပေါ့မြန်မာနိုင်ငံကြီးကိုဒီမြေကြီးကိုအမွေစစ်အဖိုးဘွားတွေပေးတဲ့အမွေစစ်ဆိုရင်အဓိကအမွေစစ်ကအဆုံးမဖမုန်းဘွားမာလီအဲ့ဒါတွေကစအမှတ်မိတာစိတ်ပါလက်ပါနဲ့လုပ်ခဲ့တာမိဘအဖိုးဘွားတွေအဆုံးမလက်ခံတာအဲ့ဒါလေတဆုပ်တဆုပ်တဆုပ်ဖယ်ထားတယ်မှတ်မိတယ်ခုထိအဲ့ဒီအိတ်ကလေးကိုမျက်စိနဲ့မြင်နေတယ်၆ပြီမပြေဘူး၅ပြီကြော်ကြော်ရတယ်တဆုပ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 ်ဖယ်ထားတာထမင်းစားတော့လေတိတိတာတာမလျော့ဘူးလေအရေးအကြောင်းရှိတော့ဘလောက်အတုံးကြတော့အမေဝန်းသာသွားတယ်ညီကောင်မောင်နှမတွေဝန်းသာသွားတယ်ကုမိသားစုတွေအတွက်အဆင်ပြေသွားတယ်တဆုပ်တဆုပ်ခြံခဲ့တဲ့ကုလုံရအားလုံးကိုအဆင်ပြေစိတ်ချမ်းသာစေကိုလို့ရတဲ့ကိုဘိုးဘွားရဲ့အမွေအဖိုးဘွားရဲ့အမွေမိဘတွေရဲ့အမွေအဆုံးမဟန်မတူလို့တာဒါတို့သမီးတို့မကြိုက်ကြရင်နေကြမယ်အတန်မတူတော့တာမကြိုက်ကြရင်နေကြမယ်နေရာဒေသပတ်ဝန်းကျင်အတိုင်းဝိုင်းမတူလို့တာမကြိုက်ရင်နေရမယ်အဓိကတော့မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဖျားခေါ်ခဲ့တယ်လို့မိဘလူကြီးသူမတွေအသိဉာဏ်ရှိတဲ့သူတွေဆုံးမတဲ့ဇကားဟာကိုယူတတ်ရတယ်တူတော့မတူဘူးပေါ့လေအဖိုးဘွားပြောတဲ့လေတန်နဲ့မြည်ရည်မြစ်တွေနားထောင်နေတဲ့လေတန်နဲ့တော့မတူဘူးပေါ့သားတို့သမီးတို့အတန်မတူပေမဲ့အဆန်လို့ခေါ်တဲ့အဆုံးမလေးတော့ယူကြပါမိဘတွေကလည်းအတန်ဟန်တူအောင်ပြောနိုင်ရင်တော့ပြောပြောဖို့မလွယ်ရင်လည်းတကယ်အနှစ်သာရရှိတဲ့အဆုံးမလေးတွေကိုပြောပေးကြပါအမွေနှစ်ဆိုတာအဲ့ဒါပဲမိဘအမွေနှစ်ဟာအဆုံးမအဘိုးဘွားရဲ့အမွေနဲ့ဟာအဆုံးမအဘိုးဘွားရဲ့အမွေနဲ့ဟာအဆုံးမရှေးလူကြီးတင်မတွေပွေးခဲ့ပေးခဲ့တဲ့အမွေနဲ့ဟာအဆုံးမပဲဖုံဖုံဖြင့်အဲ့ဒါလေးပြန်မြင်တယ်ပြန်ပေါ်တယ်အဲ့ဒါလေးဆိုတာ၅ပြီကျော်ကျော်၆ပြီတော့ရှိတယ်ဆန်းတယ်ဆန်းအခက်ခဲကြုံနေတဲ့သူတို့ပေးရတာဘလောက်အရသာရှိအကုန်ပျော်သွားတယ်အဲ့တော့ရှေးဘိုးတွေဘွားတွေရဲ့အဆုံးမကိုတနိုင်ငံလုံးကများလက်ခံပြီးတော့တလီတစားနဲ့ကြည့်အနှစ်သာရရှိတဲ့အဆုံးအမတွေအများကြီးပါအဲ့ဒါလေးတွေလက်ကင်ထားရင်ထမင်းတစ်ခါချက်တိုင်းတရက်မှဟိုနေ့လည်ကိုမဖယ်ဘူးညကြမှာဖယ်တာပါညနေစာချက်မှာတနေ့တဆုပ်တဆုပ်ဖယ်တာအလောက်အကျူကြီးပါတယ်အလောက်အကျူများပါတယ်လူကြီးသူမရဲ့အဆုံးအမဆိုတာအလောက်အကျူကြီးပါတယ်အလောက်အကျူများပါတယ်ဖုံဖုံဘဝအတွက်ကတော့ဆရာကောင်းတမကောင်းတွေနဲ့တွေ့တာအဆုံးအမခံနေလို့မိကောင်းဖခင်နဲ့တွေ့တာလည်းပဲဖိုးဘွားကောင်းနေနဲ့တွေ့တာလည်းအဆုံးမခံယူခြင်းနဲ့စိတ်ကြောက်ဆရာကောင်းတမကောင်းအဖိုးဘွားကောင်းမိကောင်းဖခင်တွေဆုံးမတာကိုအဲ့ဒါလို့လေကြင့်ငယ်လို့ဆန်စည်းကြီးဆန်တပြည်ငါးချက်ဖြစ်တဲ့ပြဿနာကိုဖြေရှင်းနိုင်တယ်လို့ဘဝမှာလည်းပဲအခက်အခဲတွေကိုဖြေရှင်းနိုင်တယ်ဘဝမကောက်တော့ဘူးဖြောင့်တာပေါ့ဒါကြောင့်မို့မိဘဘိုးဘွားတွေရဲ့အမွေအစစ်ဆိုတာအဆုံးမပဲလို့သဘောပေါက်ပြီးမိဘအဖိုးဘွားတွေကလည်းနောင်လာနောက်သားတွေကိုအဆုံးမပေးပါ။ဒါတွေသမီးတွေလူငယ်လူရွယ်နောင်လာနောက်သားတွေကလည်းအဆုံးမယူပြီးတော့ဘဝဖြောင့်အောင်ရှောင်နိုင်သဖြင့်လူရခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။